รีตลอดระยะเวลา20 ปีปรากฏว่าทั้ง9แคมป์เนี่ยจำนวนผู้ลี้ภัยเพิ่มขึ้นไม่ปรากฏว่ามีจำนวนลดลงကျွန်တော်တို့ဒီထိုင်းဆိုရကမှာရှိနေဆိုလို့ရှိရင်ဆိုရပေါ့နော်ဒီဆိုရပေါ်မှာရှိတယ်အဲ့ဒါပတ်သက်တဲ့ကျွန်တော်ထိုင်းမှာရှိတယ်ဆိုလို့ရှိရင်တော့လည်းစကားပို့ဖို့ရှိတယ်ကျွန်တော်လည်းစကားပို့ဖို့ပဲမှာတနေ့နဲ့တနေ့တည်းကပို့ဆိုလို့ရှိရင်အဲ့နဲ့တည်းဒါမဲ့ဒီနေ့နဲ့ဆိုတော့ကျွန်တော်တို့ဒီတိုင်းနိုင်ငံရှိတယ်ဆိုတော့တစ်ခုရှိတယ်ဒါနဲ့ဝီယာမရှော့နေတာဒီဝီယာပြန်လာတယ်เป็นเหตุให้นะเป็นเหตุให้คนแปลพม่าใครแปลพม่าได้ใครที่จะแปลพม่าได้เราก็จะชื่อไทยกันหรอไม่ใช่มวยไม่หมอเองหมอเองต้องแปลโอ้ยโอ้ยโอ้ยมากเลยเอาหมูอย่างเอาหมูอย่างตาเอาเนี่ยจะกับการมาไม่หมดนี่มันอะไรนะเป็นเหตุให้นะต่อเนื่องนะความกังวลของรัฐบาลไทยเนี่ยที่กังวลเรื่องจำนวนผู้ลี้ภัยในแต่ละแคมป์เนี่ยกลับเพิ่มขึ้นไม่ลดลงเนี่ยเป็นเหตุให้นะครับรัฐบาลไทยโดยเฉพาะสภาความมั่นคงหรือสมช.หยุดกระบวนการพิจารณาให้สถานะคือจะไม่ให้สถานะอีกเพราะว่าให้ยิ่งเข้ามาเยอะนะอันนี้คือเหตุผลที่สถานะต่างๆหยุดลงพวกเราใช้เพื่อร่างกายเราใช้ใจได้แต่ก็ไม่ได้เอาแบบอะไรก็ได้เอาแบบมีเรือแค่วิญญาณเราก็ได้ถ้าเราดูให้ช่วยยังไงเรียนแยกเราแยกอะไรซึ่งก่อนหน้านี้ก่อนที่จะมีนโยบายเรื่องของการหยุดให้สถานะทาง UNHCR กับกระทรวงมหาดไทยจะมีการพิจารณาให้สถานะไปเรื่อยๆกรณีสอบสวนแล้วมีความเดือดร้อนหนีภัยมาจริงเข้ามาปุ๊บ UN กับกระทรวงไทยสอบสวนแล้วเห็นควรที่จะให้สถานะก็ให้ได้เลยนั่นคือกระบวนการที่ผ่านมาဒီလိုဆိုလို့ရှိရင် UNHCR နဲ့ National နဲ့ပြည်နယ်အကြောင်းနဲ့ဒီကျွန်တော်တို့ MPO ပေးဖို့ပြင်နေတယ်ဒီရေတော့စတော့ရေတော့ပါလားအခုချိန်မှာတော့ဒီပြီးတော့แต่ปัญหาเหล่านั้นนะครับปรากฏว่ายิ่งให้คนก็ยิ่งเพิ่มเข้ามาทำให้สภาความมั่นคงหยุดการให้ฐานะเมื่อ 7-8 ปีที่ผ่านมานี้ว่าที่เราไม่ได้ไปดูในเรื่องแค่วิทยาเราจะใช้เพื่อนในระดับเดียวเนี่ยที่ดูลงปีไว้แยกอะไรครับมันก็เหมือนกระบวนการที่มาฟอกตัวบางคนอาจจะไม่เดือดร้อนนะเข้ามาอยู่ในพื้นที่รับจริงก็มาฟอกตัวเพื่อได้ฐานะและจะได้เดินทางไปสร้างถิ่นฐานที่ประเทศที่3รัฐบาลไทยบอกว่างั้นก็พอแล้วjuga dari mereka sudah lihat ada juga dari siapa sudah lihat juga dari siapa ada yang tahu bahwa jenuh lah dari siapa jadi dulu ini kalauว่าไม่tahuอย่างนั้นซึ่งตัวผมเองเนี่ยก็ตามเรื่องนี้มาตลอดตั้งแต่สมัยเป็นผู้ช่วยป้องกันจังหวัดดูแลแคมป์ทั้ง3แคมป์ในจังหวัดตากก็ตามเรื่องการให้ฐานะและกระบวนการหยุดให้ฐานะก็ตามเรื่องนี้มาตลอด现在我จังหวัดตากโคโลตัวเองว่าเราจะเอาสิ่งที่ได้ที่สาวเราคุยกันแล้วว่านาวิกูจะมีที่เนี่ยที่จะทำอะไรที่เนี่ยก็ยานาดูใช่ไหมทีนี้ในเมื่อนโยบายเป็นลักษณะนี้
แล้วเราจะทำยังไงกับคนที่ไม่มีที่ไปกลับพม่าก็ไม่ได้ไปไหนก็ไปไม่ได้เราจะทำยังไงYa, pero lo vamos a llevar, lo digo ya no le añade, sí, bueno, ya no ya lo es, sí, bueno, pero si nada más lo tengo, ahora yo me ya la เราก็ไปต่อสู้กับทางสมชนะขอหลักเกณฑ์รวมครอบครัวกับหลักเกณฑ์คนเจ็บป่วยหลักเกณฑ์การคุ้มครองสิทธิพิเศษได้ไหมซึ่งสมชเขาก็อนุมัติหลักเกณฑ์มาOke, kita di minta supaya bagi mana dialo tahun ini mana di saya di jalan ini itu dia yoga tadi dia ada di sana bagi lo sudah ada mana ณตอนนี้เราสู้กันเราสู้เพื่อขอหลักเกณฑ์ตัวนี้ไม่ใช่ว่าปีเดียวเราสู้กัน5-6 ปีกว่าจะหลักเกณฑ์เรื่องการรวมครอบครัวจะผ่านมาก็ที่เขาที่ว่าเราละชอบเราที่ว่าที่เขาที่ยาวกว่าว่าดูดีได้ตอนนี้ก็กำลังดำเนินการไปนะก็ขณะนี้ก็การรวมครอบครัวก็คืบหน้าไปได้พอสมควรทุกคนที่เราที่ไม่ตัวนี้ก่อนเลยจ้ะเราน้องเราชิวเราชิวแต่คนที่ยังไม่ได้อยู่ในหลักเกณฑ์นั้นก็ต้องอดทนและใจเย็นทุกคนที่ยังป่าได้ดูจ้ะเราอย่างตัวเราเนาะที่เราตั้งนี่ดูเนาะก็จะหาทางช่วยพวกเราให้ได้ไปให้ได้มากที่สุดตามที่พวกเราฝันเป็นลูนี่นั่นแหละเราอารมณ์ก็ไหนแม่เป็นลูนี่นั่นแหละเราอารมณ์คุณจีเป็นเนี่ยมันนี่นั่นเราดูใจครับแต่ทุกอย่างมันไม่ได้ดังใจเรานะไม่มีใครได้ดังใจทุกอย่างนะถ้าทุกคนได้ตามที่ปรารถนาหมดเนี่ยไม่รู้จะเอาทรัพย์สินกองไว้ที่ไหนมีได้บ้างไม่ได้บ้างเป็นธรรมดาทีนี้มาย้ายดูไอ้ที่เราดูย้ายดูไอ้ที่แม่เราดูว่าที่มาวันนั้นอะไรกันล่ะอารมณ์เราเดี๋ยวที่ช่วยมือเจ้าเลยวันนั้นช่วยมือโพสต์เลยที่เรื่องที่เราไม่ใช่เรื่องที่อุบัติเหตุเรื่องที่เราพยายามอารมณ์เราพยายามอะไรตัวเราตัวเราไม่ตัวเราตัวเราเราก็พยายามทำงานให้ไปตามสเต็ปตามขั้นตอนติดขัดตรงไหนก็ค่อยหาวิธีแก้ตอนนี้ก็ไปได้ระดับหนึ่งเราที่เราดีนะเจ้าแก้วเราดูจุดได้นะวันนั้นเพื่อที่จะเรียกว่าทำอะไรที่ได้ก็พวกเราก็ต้องเข้าใจนะครับการทำงานโดยเฉพาะทางเจ้าที่ UNHCR เข้ามาปฏิบัติหน้าที่ก็ต้องอยู่ภายใต้กรอบกฎหมายของรัฐบาลไทยเราที่หาบอกว่าเรางานเราเลยเรียนที่นั่นอย่างเราเชื่อว่าก็ยังเป็นความโชคดีของพวกเรานะที่ยังมีเจ้าหน้าที่ UN เข้ามาดูแลอยู่ถ้าไม่มีเจ้าหน้าที่ UN นั้นเราไปก็ยังมองภาพไม่ออกเลยที่ว่าเราพูดเราจะอะไรที่นี่เราที่ชื่อนี่เราเปลี่ยนpero yo en mi sitio lo llamo pero yo ni llamo eso ก็ในความกังวลนะครับของเจ้าที่ UN นะครับก็มีความกังวลนิดนึงในเรื่องของการแสดงออกของพวกเรามีที่เราได้พูดเอาเราลาวีเขาเราพูดเราไปตาเลยเราดีนั่นแน่เราเป็นเนี่ยมาเป็นนั่นแน่น้าย้อนเลยท่านเนี่ยมาเป็นเราจับเองสำหรับหัวหน้าเนี่ยไม่ค่อยกังวลหรอกเพราะว่าเจอมาเยอะตัวจ้าเราปีกีตาร์เลยตัวป่าขี้บุกเรานี่เนี่ยเราป่ามาคุกเงินต้องการเนี่ยที่ว่าอยู่ในที่อันนี้เราดูที่เราจะขึ้นมาปีนะเพราะฉะนั้นในวันนี้นะครับในวันนี้ก็จะให้เจ้าที่ UN ได้ตอบข้อสงสัยของพวกเราแต่พวกเราต้องตระหนักไว้ก่อนว่าเขาทำได้แค่ไหนเขาก็ทำได้แค่นั้น
ဒီစီအောင်ကျွန်တော်တို့ဒီနေ့လာပြတဲ့အကြောင်းကြတော့သူတို့ဘယ်လိုလုပ်ပေးနိုင်မလဲသူတို့အကြောင်းပဲပြီးတော့ကျွန်တော်တို့ဒါပြည့်ရဲ့ဖြစ်ပါเพราะว่าการทำงานของเจ้าที่ UN อย่างที่ผมแจ้งให้ทราบก็คือยังไงก็ต้องอยู่ใต้กรอบกฎหมายของประเทศไทยซึ่งเป็นหลักสากลหลักสากลก็คือการเคารพอธิปไตยของประเทศนั้นๆโดยที่ช่วยเสียเนี่ยเราจะมาให้เพื่อเอาตัวให้เพื่อได้เอามาเนี่ยเราที่จะมาเราซึ่งในส่วนของคำถามหรือข้อสงสัยของพวกเราครับก็จะให้ทางเจ้าที่ยูเอ็นได้ตอบกับพวกเราแล้วก็หวังว่าก็คงจะได้ทำงานช่วยเหลือพวกเราต่อไปเราไม่ใช่อะไรไม่ได้เราโคบาชิโร่ที่อยู่งานเราเลยบางทีเราเราคิดว่าเราจะไปอยู่พอเราอยากจะไปที่ไหนเราอยากไปที่ไหนก็ First of all, thank you very much to Salah Sabut for his work, and many of which is going to be relevant. And also, I'm very happy to be here today to have a meaningful dialogue with all of you. ပထမဆုံးအနေနဲ့အားလုံးကိုကျေးဇူးတင်ပါတယ်တဲ့ပထမကျွန်တော်တို့ဒီမနေ့ပလာပြောပါတဲ့အတိုင်းပဲကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်တဲ့ပလာကိုလည်းအများကြီးကျေးဇူးတင်ပါတယ်တဲ့အခုကျွန်တော်တို့အရှင်နေဘယ်လိုရှိလဲထိုင်းဆိုတာနဲ့ကျွန်တော်တို့ဘယ်လိုရှိလဲဆိုတော့ကျွန်တော်တို့အလောသိတာပလာပါတယ်တဲ့ And thank you to the representatives, some representatives, one or some representatives who have compiled the list of questions which were sent to us earlier on. This is very useful because it is not only now that I'm giving you some of the responses, but we have also discussed internally up to the level of the representative. She is well aware of all the queries. နောက်တစ်ခုကတော့ဒီစာရွက်ကိုစီစဉ်တဲ့လူပေါ့နော်ကျွန်တော်တို့စီစဉ်ပြီးတော့ကျွန်တော်တို့ပို့ပေးတဲ့အတွက်ကြောင့်အဲဒီစီစဉ်တဲ့လူစီစဉ်တဲ့ဒီပုံစံပေါ့နော်ဒီကိုယ်စားလှယ်အများကြီးကျေးဇူးတင်ပါတယ်တဲ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့အတွက်အများကြီးကြိုးပြပါတယ်နောက်တစ်ခုကတော့ဒီမင်းကိုကျွန်တော်တို့ကြိုးပြီးတော့ရထားတဲ့ကျွန်တော်တို့ UNHCR အသွေးမိုင်းပေါ့နော်အသွေးကြကျွန်တော်တို့ဆွေးနွေးထားတာလည်းရှိတယ်တဲ့ကျွန်တော်တို့ဒီစစ်ဆက်လောက်ရမယ့်လုပ်ငန်းအပေါ်မှာအများကြီးအကျိုးသက်ရောက်မှုရှိတယ်တဲ့အဲဒီဆိုဒီစာရွက်ဆက်တာဆွေးနွေးနေတယ် And also I'm very happy that Salah, who is the representative of the Royal Thai government, is here so that we can deliver the message all to you together. That it is, so that all of you have a common understanding of the situation as it is now. နော်ဒီအခြေအနေကိုရှင်းလင်းကျွန်တော်တို့သိရအောင်ဆိုပြီးတော့ဒီနေ့ကျွန်တော်တို့ဒီကျွန်တော်ပလာလဲရှိတယ်ကျွန်တော်ယူလိုက်ကြလဲရှိတယ်ပြီးတော့ကျွန်တော်တို့ဒီမှာတော့ကားတော့နော်တော့ကမ်ဒန်ရှိတယ်ကျွန်တော်ညီကမောင်နှမတွေလည်းတရားနဲ့တရားသူနဲ့သူအချင်းအမြင်မကွဲလွဲအောင်ရှင်းလင်းရှိအောင်ကျွန်တော်တို့ခေါ်တွေ့ရတာဖြစ်ပါတယ်တဲ့အခုကျွန်တော်တို့ပလာခေါ်တွေ့ရတာဘာမှမပါဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့ပလာရှိတယ်ဆိုလို့ရှိရင်သူကထိုင်းဆိုရကိုယ်စလေသူဖြစ်ပါတယ်တဲ့အဲဒါကြောင့်ကျွန်တော်တို့ခေါ်တွေ့ရတာဖြစ်ပါတယ်တဲ့ Okay, so I think some of you may have already some of the questions, and today we are here to respond to the questions that is contained in this particular the letter. ကျွန်တော်တို့သိတာတလားကတော့လူတိုင်းလို့နော်ဒီမင်းကိုစာရွက်ကိုရထားပြီးသားဖြစ်နေတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့ပြောပါမှာဒီမင်းကိုတွေအတိုင်းပဲနော်ကျွန်တော်တို့ရုံးချယ်ပြေဆိုပါမှာဖြစ်ပါတယ် Okay, now the first one of which is referring to the right to protest peacefully. ပထမအချက်ကြီးမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနော်မင်းညာဆန္ဒပြခွင့်ပေါ့နော်အဲ့ဒီအချက်ကိုယူလာတာဖြစ်ပါတယ်တဲ့ I think that whatever protest, it is important that it translates to a dialogue and a discussion, not only just
as a protest. နော်အခုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့စာလုံးကျွန်တော်တို့စာလုံးသုံးတဲ့ပုံမှာတဲ့ကျွန်တော်ဒီဆန္ဒပြခြင်းကိုကြားရမသုံးမဲနဲ့ဆွေးနွေးခြင်းပေါ့နော်ဒီလိုမျိုးကြားရပေးခြင်းဆွေးနွေးခြင်းတွေပြောင်းကြည့်စေပဲပုံပြီးမကောင်းဘူးလား I think that it is important that for any dialogue there should be a respect for the two parties. ပြီးတော့ကျွန်တော်တို့ဒီဘယ်လိုပြောလဲဒီဆွေးနွေးပွဲဆိုတာဆွေးနွေးတဲ့ပုံစံပေါ်မှာလည်းမူတည်တယ်ဆွေးနွေးပွဲခေါ်ဆိုရဆိုလို့ရှိရင်တရားနဲ့တရားတစ်ဖက်နဲ့တစ်ဖက်အပြည့်အစုံဘယ်လိုပြောမလဲဟိုယူဒီဒေတာမရှိတော့ဘူးနော် And any escalation on the irritation, sometimes the protest gets a little bit, people get irritated. It is very disruptive to work. And as Palak has already mentioned, that UNHCR is here, and it is here for the refugees. ဘာဖြစ်လဲဆိုတော့တက်ဆိုလို့ရှိရင်စာနာပြချင်းဆိုတာတချို့အဲ့လိုမျိုးကျွန်တော်တို့သုံးရမယ်သုံးပြီးတော့ခေါ်ဆိုမယ်ဆိုလို့ရှိရင်ပေါ့နော်တချို့တော့လူတွေကဒီဘယ်လိုပြောလဲကိုယ်ဆန္ဒပြတဲ့အချိန်မှာပေါ့နော်ဆန္ဒပြလေးဟိုဒီကနေပြီးတော့ဘယ်လိုပြောလဲဟိုသူရခံရခံစားချက်ကြောင်းမလေးတွေအဲ့လိုမျိုးဆိုရင်ကျွန်တော်တို့လုပ်ငန်းပိုင်းမှာလည်းအနောက်ရှင်းဖြစ်တယ်လို့ကျွန်တော်တို့ဒီတော့တဲ့ကိုညီနဲ့အစီအစဉ်လည်းနောက်ဆက်ရှင်လည်းဖြစ်ပါတယ်တဲ့ And as you know, the UNHCR, United Nations High Commission for Refugees, we have been mandated by the General Assembly, to assist the refugees. နော်ကျွန်တော်တို့ဒီဟိုလုံငယ်ပြေလို့ကြောင်းမှာကြည့်လို့ဆိုရင်ကဘာကူလာကဘာပြေလို့ကြောင်းဒီလိုပြောမယ်ကြည့်မယ်ဆိုလို့ရှိရင်တော့တဲ့တွေကိုကူညီပေးမဲ့အချက်ပေါ်မှာယူနေကြတာလက်မှတ်ထိုးတာဖြစ်ပါတယ် And thanks to the Royal Thai government, UNHCR has been invited to operate in Thailand, and we are under the auspices of the Royal Thai government when we operate in Thailand. ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်နော်နိုင်ငံကျွန်တော်တို့ယူနေကြဆိုတာကဘယ်နိုင်ငံတနိုင်ငံကနေပြီးတော့နိုင်ငံအစိုးရကလက်မခံဘဲနဲ့မခေါ်ယူဘဲနဲ့ကိုယ့်ဘာသာကိုဝင်ရောက်လှုပ်ဆောင်ခွင့်ဆိုတာဘာမှမရှိပါဘူးတဲ့အဲ့ဒါကြောင့်ကျွန်တော်တို့ထိုင်းဆိုရကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ယူနေကြကိုဒီခန္ဓာကိုယ်လာရောက်ပြည့်ပြည့်ပေးတဲ့အတွက်ကြောင့်ဒီတော့ကလည်းပြည့်ပြည့်ပေးတဲ့အတွက်ကြောင့်ကျွန်တော်တို့ထိုင်းဆိုရကိုအများကြီးကျေးဇူးတင်ပါတယ် Okay, now, some of you now would have this question. I want to refer to point number 2, which says that we know that the resettlement process under family reunification principle is implemented by UNHCR. However, whenever requests from the people who have no relatives in the third country, UNHCR replies that it is arranged by the Thai government. It is a kind of discrimination by UNHCR itself. Is it true? So I am, without interpreting more, I think some of you can tell each other. This is the question number 2. Okay? And like Palak has rightly put it, it is known as, I think this is addressing to the fast-track PAD, which is the fast-track provincial admission board. နော်ဒုတိယမိကုံးမှာကြည့်မယ်ဆိုတော့တချို့ကျွန်တော်တို့တချို့ကတော့သိပြီသားနော်ဒီမိကုံးကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့သိတာတလောက်ကတော့ဒီမိသားစုပြန်လည်ပေါင်းစည်းရေးနဲ့ပတ်သက်ပြီးတော့ဒီအစီအစဉ်ကိုဒီလေးကြားကနေပြီးတော့လုပ်ဆောင်မှာဖြစ်ပါတယ်နော်ကျွန်တော်တို့ဘယ်အချိန်မှဆိုဒီလေးကြားလာပြီးတော့မေးပြီးမိကုံးတွေမေးမယ်ဆိုလို့ရှိရင်ဒီလေးကြားဒီတတဲ့နိုင်ငံမှာဆွေမျိုးတွေမရှိတဲ့မိသားစုတွေပေါ့နော်ဘယ်လိုစီစဉ်ပေးမလဲ UNHCR ဘယ်လိုကူညီပေးမလဲဆိုလို့ရှိရင်အဲ့လိုမျိုးမေးမယ်ဆိုလို့ရှိရင်လည်း UNHCR ကနေပြီးတော့အမြဲတမ်းသူတို့ကနေပြီးတော့ထိုင်းဆိုရရဲ့ဆုံးဖြတ်မှုအောက်မှာမူတည်တယ်လို့သူတို့ဖြစ်ဆိုထားတာသူတို့ဖြစ်ဆိုထားပါတယ်တဲ့နော်အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထိုင်းဆိုရနဲ့ကျွန်တော်တို့ပေါင်းပြီးတော့ဒီမိကုန်းကိုဖြစ်ဆိုသွားမှာဖြစ်ပါတယ်တဲ့ဆွေးနွေးတော့မှာဖြစ်ပါတယ်တဲ့ The Provincial Admission Board, the PAB. This is a government body responsible for the registration.
of the new arrival into the camp. 那知道了，基本上了些呢，的 first travel 啊，的嘛的，你当初在那方面在什么，在帮你讲解别的什么，的什么叫比路来说了 ，PAB 路可能 PAB 做了 Probation Admission Board，看样是保护法呢，保护法嘅，主要你比如什么叫路来去办的，主要路开路去，路开路去来去办的。As Palak has said, the provincial admission board has not met for many years, and I think the last time that they met or they came together was in 2006. 就那边基本说了些，我保护法呢，这样的这样么这种规模是人家的。那个就那边基本说了些的法国，比如说谁在你比如说对面接的啦，的东海的没下这些话，那的他超的嘛，就是这个这些的比较的，你当初讲的东西是有，不管在那个怎么讲呢，直接去在那个路上来了去打的。And in 2008 or 2009, with a joint exercise between UNHCR and the Royal Thai government, yes, there was a pre-screening, a pilot, a pre-screening in 4 camps. 比如的，他那个嘛，是的，都在国部的嘛，喏，看那个，我，就是说原来是安那台所呀的，台所呀的呢，那对比了传递的这个呢，screening 嘛，喏，PRE number 3，都在 PRE number 3的，其实我觉得上那套线呢，那套股，这嘛就是上楼的，不光是上楼的去买的。And then it has discontinued. And it was discontinued. 比如就是说，估计呢，这个些呢，底下就是说，从我们大地了，我来上楼的，处理方法是的。And complementing what Palak has said, we all have tried to advocate for the reopening of the PAB, the registration. We have tried over the years, many years, and there was a small opening. Then the government gave a small opening, and this has led to what is known as the fast-track PAB with the criteria of people on the basis of family unity, of family reunification, with the other family members who were in the process of resettlement or who have resettled. They gave a small opening there. 就是说，基本上就是的，看所呀呢，原来是呀呢，就是说都还在的，对吧？那的那样话呢，的澳那样有，就在这个跑推开吧的，这边呢，的澳那样是阿曼的，跑这里去哪里的？跑这里主要是哪里？估计了就在那个，就是说的，你当时在那方面对没好。是看嘛，现在都还在的，阿老对那边的像北部对，就是说看虽然呢，就原来讲的，不包括路上的，说的，可以直接的就是压来，咱们是这比较把的，天然的就是这个就这样。So it's not fully open, but they gave a small opening. So I hope that this clarifies the misunderstanding that we have tried for the reopening of the provincial admission board, but it was never done. Only they gave a small, a tiny opening. Not fully open. 地包回来了就那种的，确保建议么会被，你知道吗？这里会被来的，而且嘛就是说他们原来就去了个喏，哎大家就是这个的，阿老对刚刚表，阿老对单独会议。细佬就是这个最大办法去改的。And it's known as a fast track. This small opening is known as a fast track PAB, and it's open to everyone. It's not only to those who are. It's not that it's not open to the pre-screen. No, it's open to everyone, but it has a criteria attached to it.
အခုသူဖွင့်ပေးတဲ့ဆက်ပါရတဲ့ဒီကျွန်တော်တို့ free number screening ပေါ့နော်ဒီ free number ရှိတဲ့လူတွေအသက်သက်မဟုတ်ဘူးတဲ့အသက်ရတဲ့မဟုတ်လူတွေအလုပ်သက်ဖြစ်ပါတယ်တဲ့ free ရှိလဲဟို free ရှိ budget မရှိတာလည်းရှိတယ်မလားဒါမှသူ့မှာအကန့်အသတ်ရှိတယ်တဲ့သူကန့်သတ်သူဖွင့်လာပြီးတော့သူ့မှာသူကန့်သတ်ထားတဲ့အချက်ရှိတယ်ဥပမာဒီလိုမျိုးအသက်ရှင်နေရောက်ပြီဆိုလို့ရှိရင်ဒီမင်းနဲ့ပေါင်းမရတာတော့အိမ်အောင်ကြားပြီဆိုလို့ရှိရင်လည်းပေါင်းစည်းမရတာတော့အဲ့လိုမျိုးဒီလိုကန့်သတ်ရတာရှိတယ် So it is not a discrimination. It is that they have opened it with a criteria, and we have tried to advocate also. I mean, for people who they have a compelling reason. For example, the protection of people who have got some protection problems or even medical problems, that their problems cannot be addressed in the country. We have tried to open it, but up to this point in time, it's still pending with the government. ပြီးတော့ဒီမိသားစုကြတဲ့ပုံစံအတွက်ကြီးကနေမဟုတ်ဘူးနော်တခြားဘယ်လိုပြောလဲတခြားတော့အမှုပေါ့နော်တခြားဘက်ကိစ္စတွေပေါ်မှာဒီတကယ်လုံခြုံမှုလိုအပ်တဲ့ဟိုပုံစံပေါ့နော်ဘယ်လိုပြောလဲဆိုတော့ဒီကျမရင်းနဲ့ပတ်သက်စေဝကုသမှုတကယ်လိုအဲ့လိုဒီမှာကုသလို့မရတော့ဘူးအောက်ချင်းနေဆိုတဲ့အဲ့လိုမျိုးဆိုလို့ရှိရင်အဲ့ဒါရလို့ဖြစ်ပြရတာရှိတယ်နောက်တစ်ခုကတော့ဒီဘယ်လိုပြောမလဲမင်္ဂလေးပေါ့နော်မင်္ဂလေးပဲဒီလုံခြုံမှုမရှိတာတို့အဲ့လိုမျိုးရတာကျွန်တော်တို့ထိုင်ဆိုရလဲသူတို့တမကတ်တာလည်းရှိတယ်သူတို့ဖြစ်ပြရတယ်ရှိတယ်ဟို PRA ရှိမရှိတော့နော်အဲ့လိုမျိုးသူတို့ဒီလိုအမှုပေါ်မှာကြည့်ပြီးတော့သူတို့အဲ့လိုမျိုးကျွန်တော်တို့ဖြစ်ပြရတာ And I know that at least one who have been pre-screened and who satisfied that criteria, who met that criteria, and who has gone through the fast track PAP. So it's not a discrimination, okay? It is only the procedure with a criteria. If you meet that criteria, you go through that fast track. ကျွန်တော်တို့ဒီအပေါ်ဒီဖြစ်တဲ့ပုံမှာကြည့်မယ်ဆိုလို့ရှိရင်ဒီရှင်းနေပုံမှာကြည့်မယ်ဆိုလို့ရှိရင်တဲ့ဒီနံပါတ်ရှိဒီဖြစ်စေမရှိဒီဖြစ်စေဒီထိုင်းဆိုရကတ်တတ်ထားတဲ့သူရကတ်မှတ်ချက်တိုင်းကျွန်တော်တို့အဝေကိုကြဖြစ်မယ်ဆိုလို့ရှိရင်တဲ့ဒါတော့ကျွန်တော်တို့တဲ့အခွင့်အရေးတစ်ခုပဲတဲ့ဒါပေမဲ့ free ရှိဒီဖြစ်စေမရှိဒီဖြစ်စေဒီသူတို့ကတ်မှတ်ထားတဲ့ကတ်မှတ်ချက်ကိုက်ညီမှုမရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကလည်းကျွန်တော်တို့မှာအခွင့်အရေးမရှိဘူးเนาะအဲ့ဒါကြောင့်ဒါကွဲပြားကျွန်တော်တို့ခွဲခြားဟုတ်ပါဘူးတဲ့ discrimination မဟုတ်ဘူးတဲ့ Okay, so I have partly answered your point 3, and now I want to talk a little bit about the settlement. အခုဆရာမလည်းနေကျွန်တော်ဒါတရားနိုင်ငံအစီအစဉ်နဲ့ပတ်သက်ပြီးတော့လည်းဆွေးနွေးသွားရှိပါတယ် Okay, for resettlement is not for everyone. I think a lot of you know that resettlement is not for everyone. နော်ပထမဆုံးအနေနဲ့ပထမအချက်ကတော့ဒါတရားနိုင်ငံဒီဘောနော်ဒါတရားနိုင်ငံအစီအစဉ်နော်ဆွာရနေတဲ့ဘုအစီအစဉ်ဆိုတာလူတိုင်းအတွက်မဟုတ်ပါဘူး And in Thailand, it is an unprecedented because almost 90,000 have been resettled, since 2005. Around 90,000 people have resettled from all the camps in Thailand. So it is quite a very, very big numbers which you do not see in quite a number of operations. 90,000. အခုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဟိုကျွန်တော်ဆက်လုပ်လာဒီတရားနိုင်ငံအစီအစဉ်ဆက်ဖြစ်တဲ့အခုအချိန်ကြီးနော်ဒုက္ခတွေဒီဌာနနိုင်ငံမှာရှိတဲ့ဒုက္ခတွေပို့ခုပေါ့နော်လူကြီးဒီတရားနိုင်ငံကိုသွားရောက်တာ9တော့လောက်ရှိပြီတဲ့ဒါလူနေတဲ့လူကြီးမဟုတ်ဘူးတဲ့ Okay, and it was recognized by resettlement countries, and like you all know, the United States, with a big resettlement program. Because of the long stay of the people in the camp, they have opened up resettlement to the refugees in
the 9 camps at the border, and this is why you have the large massive scale of resettlement. ဘာဖြစ်လို့ဒီလိုလူရင်းများလဲဆိုတော့ကြည့်မယ်ဆိုလို့ရှိရင်ဒီကနော်အမေရိကန်နိုင်ငံသူတို့ပုတ်ဆောက်ခွင့်ကြရနေစပြီးတော့သူတို့ပိတ်တဲ့အချိန်အကန့်အသတ်မရှိဘဲနဲ့သူတို့ဒီဒုက္ခသည်တွေကိုသူတို့ခေါ်ယူတာဖြစ်ပါတယ်တဲ့အဲ့ဒီအတွက်ကြောင့်တဲ့ကျွန်တော်တို့ဒီလူရင်းပိုးတောင်းကတားတော့ကျွန်တော်တို့အောက်ပြန်မလို့ပါ And you know, because right now I think all of you realize it is not well before that resettlement was almost the only durable option for the refugees in Thailand. But I would like everyone to reflect a little now, because times have changed, and there may be other options for other people. ကျွန်တော်တို့တစ်ခါတည်းအားလုံးအတွက်နော်ကျွန်တော်ဒီပြဿနာကိုဒီတော့ကပြဿနာကိုဖြေရှင်းဖို့အတွက်ဆက်ပြနိုင်ငံနားတဲ့အစီအစဉ်ကဖြစ်စေတဲ့တစ်ခုတည်းမဟုတ်ပါဘူးတဲ့ဒါတော့ဘယ်လိုပြောလဲဖြစ်စေအတေးမွားလေးဆိုတာတဲ့ဒီအချင်းတွေပြောင်းလဲလာလို့အချင်းတွေလည်းပြောင်းလဲလာတယ်လို့နောက်အစီအစဉ်လည်းရှိအောင်ပါပေါ့နော်ဒီတော့ကAnd when I say options, I mean dignified options, dignified solutions. Okay, let's go. Actually, the piano la do. You know, the chinese la piano la yo chipare. It doesn't mean that it is only return. Perhaps some people would want to return. It is an option for them. It is like some older people who would like to return. It is their choice. But I agree, maybe that choice is not possible for everyone, but there are still other options. ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နောက်တစ်ခုကတော့တချို့တော့ကတဲ့သူတို့ပြည်တွေကိုပြန်ချင်တဲ့လူရှိနေမှာနော်ဒါတော့ကျွန်တော်တို့မတိုက်တွန်းချင်ပါဘူးတဲ့ဒါသူတို့ရဲ့ရွေးချယ်ပိုင်ခွင့်ပဲနော်သူတို့ပြန်ချင်တယ်ဆိုလို့ရှိရင်သူတို့ပြန်လို့ရှိတယ်တဲ့ဒါပေမဲ့မပြန်ချင်တဲ့လူတွေတွေ့ရတာနောက်ဖြစ်ချင်းချက်တွေလည်းရှိအောင်ပဲတဲ့ I do not know, some of you may want to have more information, and some of you I think that have read about the One ASEAN community. Perhaps there could be some option there, we do not know, right? But I just wanted to open up all the, from this particular dialogue, I just wanted to open up your mind, or sort of you look into other options. If any one of you would like to have more information about what this One ASEAN community is, then let us know. We will try to gather all the information and then we'll provide it for you so that you can read it and see what is it all about and whether that could maybe, we do not know, become another option. ခုနကျွန်တော်တို့ပြောသလိုပဲဒီပြန်ကျင်တဲ့လူတွေသူတို့အဲ့ဒါသူတို့ရွေးချယ်ပိုင်နေတယ်ဒီမပြန်ကျင်တဲ့လူအတွက်ကြတော့ကျွန်တော်တို့ဘယ်လိုဖြေရှင်းပေးမလဲဆိုနေတဲ့နောက်ဒီဖြေရှင်းချက်တွေအမျိုးထွက်လာတယ်အဲ့ဒါဘာဖြစ်လဲဆိုတော့အခုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ရှာနိုင်ငံပေါ့နော်ရှာနိုင်ငံဖွဲ့စည်းရတယ်မလားရှာနိုင်ငံလေသူတို့ဖွဲ့စည်းတာကဒီမပြန်ကျင်တဲ့ဒုက္ခသည်တွေအတွက်ကိုကျွန်တော်တို့ရလေးပြန်မကောက်ဒီနိုင်ငံအာဆီယံနိုင်ငံမှာပါဝင်တဲ့နိုင်ငံတွေအားလုံးကိုသူတို့အခုဆွေးနွေးစပွဲခုံပေါ်မှာသူတို့တင်ထားပြီးတော့သူတို့ဆက်ပြီးတော့ဒီမတင်နေတဲ့လူတွေကိုပါလိဆက်ပြီးတော့ဆွေးနွေးပေးလို့ဆိုတာသူဆွေးနွေးတော့မှာဖြစ်ပါတယ်တဲ့ Okay, so I think that I've touched on a certain point, and to see whether UNHCR has planned to, do you have plans to register the pre-screening certificate holders, the pre-screening? Like I said, we will continue to advocate for everyone in the camp to regularize their status as such in the context of options for everyone. Number 4 မြို့နံပါတ် 4မှာကြည့်မယ်ဆိုလို့ရှိရင်ပြန်လေးဆရာကနေပြီးတော့ဒီ free number တွေအတွက်သူတို့ပြန်ပြီးတော့ number ပြန်ပေးဖို့စီစဉ်ရှိတာနော်အဲ့ဒါဆရာမကဘယ်လိုဖြေဆိုသွားလဲဆိုတော့ဒါ UNHCR ကနေပြီးတော့ဒီ number ပေးဖို့ဆိုတာဒါတော့ကျွန်တော်တို့ UNHCR ကဘာမှလုပ်ပိုင်ခွင့်မရှိပါဘူးဒါပေမဲ့ UNHCR ကနေပြီးတော့ဒီရှိတဲ့ကောင်းကလေးကိုဒီ
ပုံမှန်နေတဲ့အုပ်လိုက်ကိုဆက်ပြီးတော့စောင့်ပေးသွားမှာဖြစ်ပါတယ်တဲ့ We will continue to advocate, like Falak has said, we all try to advocate for giving to regularize the status of people so that they can then explore options, solutions for your life. But we have to also know, like Falak has said, it is how receptive the Royal Thai government is to our advocacy. But we will continue. ဒါမှသူတို့ကမဖြစ်နဲ့ဒါမှဘယ်လိုပြောမလဲမရဒါမှဆက်ကိုတခြားတွေပါတယ်မတွေးနဲ့နော်ကျွန်တော်တို့ယူနေကြတယ် And I think that this is what is notဒီအချက်တစ်ပတ်သက်တော့ဘာမှဆွေးနွေးကြမှာမဟုတ်တဲ့ဒီသူတို့ဒါတော့သူတို့ရဲ့အစိုးရပိုင်းသူတို့ရဲ့နိုင်ငံအတွင်းနိုင်ငံကြီးပေါ့နော်သူတို့နိုင်ငံပတ်သက်တာဖြစ်ပါတယ်တဲ့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒုက္ခသည်ဒီလေးဆရာနဲ့ထိုင်ဆရာဒီသုံးဘက်ပဲသူတို့ပူပေါင်းလို့လောက်ပါမှာဖြစ်ပါတယ်ပြဿနာနဲ့ပါမယ်ဆိုင်ပြီးတော့ဒါနဲ့ဆိုင်ရင်တော့ဆိုင်မှာပေါ့နော်စိတ်တည်ကမှာဒါပေမဲ့ဒါမှပူကြ And if you think that it may affect maybe some of you, I do not know. I'm just reading. I'm reading this question like maybe some of you may be afraid that you may be pushed to return. But I just wanted to emphasize that return, even with the Royal Thai government, we have got extensive discussion with them. We have always met. For example, we have a retreat with the National Security Council last year, and we have another one again, in Bangkok. We have always emphasized, and the Royal Thai government has always been very receptive that return of their own free choice and voluntary. ဒါမှအချက်လက်တွေသူ့ဆောင်ရတော့တော့တဲ့တချို့ဒုက္ခတွေနော်တချို့တွေဒုက္ခတွေဆက်မှာရှိတဲ့တချို့တွေဒီတိုင်းဆိုရINC တွေမှာတိုင်းတွေမှာဖြည့်တဲ့ပြဿနာခုနဆရာပြောလို့ဖြည့်တဲ့ပြဿနာဥပမာတိုင်းဆိုရကနေပြီးတော့ကျွန်တော်ဒုက္ခတွေကိုမြင်ထုတ်သွားမလားတချို့တွေကပုံမှန်မရှိတာပေါ့နော်ဒါပေမဲ့ဒါတော့ပူကြမလို့ပါဘူးတဲ့ကျွန်တော်ယူနေကြတဲ့တိုင်းဆိုရနဲ့ဘာမှသုံးရခြင်းမချသေးပါဘူးတဲ့ဒီလေးကိုပြန်ဖို့ပဲပေါ့နော်ဒါနဲ့ဆက်ပြီးတော့ဆွေးနွေးတဲ့အချိန်ကာလတစ်ခုရှိအပေါ်မှာရှိနေတယ်နော်ဒါဘာမှသုံးရခြင်းမရှိဘူးဒီတော့နောက်တစ်ခုကတော့တိုင်းဆိုရကလည်းသူတို့သဘောထားကျွန်တော်တို့တစ်ခါတည်းလေးပေါ်သဘောထားတောင်းတော့ပေါ့နော်ပြီးတော့သူတို့ကဘယ်လိုပြောလဲဆိုတော့ဒီမပြန်ရှင်တဲ့လူတွေကိုသူတို့အသေးနဲ့ပြန်နိုင်မှာမဟုတ်ပါဘူးတဲ့ပြီးတော့လည်းဒီပြန်ရှင်တာပြန်မလားမပြန်ဘူးလားဆိုတာကျွန်တော်တို့ရဲ့ကိုယ့်ရဲ့ကိုယ်တိုင်သုံးရတဲ့ပုံမှာရှိတယ်တဲ့ဒါဆက်ဆက်ဖြစ်ပါတယ် Okay, and talking about I think the future in the camp. Like the life that you all lead in the camp, which you are referring to a lack of dignity and human rights. I think that we agree that a life is not should be. People should not linger in the camp, and that is why we are all trying to find solutions for all of you. နော်ကျွန်တော်နာမခုနဲ့အချက်မှကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီတစ်ခါနဲ့မှရှိတဲ့တောင်းကြတယ်ပေါ့နော်ဒီလူခွင့်ရေးချုပ်ပေါင်းမှုတွေရှိတယ်လို့ပြီးတော့တရားကျွန်တော်တို့တောင်းကြတယ်ဒီပေါ်မှာပြောမယ်မျိုးစေမှုလေးစားမှုတွေရှိမှာပေါ့နော်ဒါကြည့်လဲဆိုတော့ဒီတိုင်းမှာပြဿနာတွေကြုံတွေ့ရတာရှိတယ်တဲ့ဒါကတော့ကျွန်တော်တို့ကိုယ်တိုင်လည်းဒီပြဿနာကိုဖြေရှာစူးစမ်းလို့ရှာရမှာဖြစ်ပါတယ်တဲ့ပြီးတော့ဒီသက်ဆိုင်တဲ့အဖွဲ့အစည်းတွေလည်းကျွန်တော်သက်ဆိုင်တဲ့အဖွဲ့အစည်းတွေလည်းကျွန်တော်တို့ဒီထိုင်းစားကြီးကျွန်တော်တို့ကတည်းကကြည့်ရှာတဲ့ UNHCR ဖြစ်ဖြစ်ဆက်ပြီးတော့ဒီပြဿနာတွေမဖြစ်အောင်တော့ပြောလို့မရဘူးလူတွေများတော့ဖြစ်ရင်ဖြစ်မယ်ဒါပေမဲ့မဖြစ်တဲ့မဖြစ်တဲ့အကောင်းဆုံးကျွန်တော်တို့မဖြစ်အောင်စူးစမ်းတော့မှဖြစ်ပါတယ် And as you all, some of you may know, and UNHCR has conducted the profiling exercise jointly with Nepal.
And that is why we wanted to learn what your wish for the future is. And that is why this exercise is being conducted in the camp. ပြီးတော့နောက်တစ်ခုကတော့ UNHCR နာမည်ပတ်တော်နဲ့သူတို့ပေါင်းပြီးတော့ဒီစခန်းထဲမှာသူတို့ဘယ်လိုပြောလဲမိကိုအဲ့လိုမျိုးဆိုလို့ရှိရင်ကျွန်တော်တို့အကုန်လုံးသိမယ်ဖြစ်ပြီနော်သူတို့လာတော့ကြတယ် Possibility of others working on. ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီတော့ကစခန်းထဲမှာဆရာရဲ့ဒီပြဿနာပေါ့နော်ဒီတော့ကစခန်းထဲကျင်းလို့တဲ့ဖြစ်ဖြစ်ရဲ့ဒီကြားတဲ့နိုင်ငံကိုသွားမှပဲဒီဒုက္ခတွေကိုဖြစ်တဲ့နေရာအဲ့လိုလည်းမဟုတ်ပါဘူးပြီးတော့ကျွန်တော်တို့ကြည်ရင်းမှာပြန်မှပဲဒီကျွန်တော်တို့ဒုက္ခတွေကိုဖြစ်နေတာအဲ့လိုလည်းမဟုတ်ဘူးတခြား